ဧပြီလ19ရက်နေ့ထိကမ္ဘာတဝန်းကိုရိုနာဗိုင်းရပ်စ်ကြောင့်သေဆုံးသူ 35,000 ကျော်ရှိလာခဲ့ပြီးကူးစက်ခံရသူ 2,300 ကျော်ရှိလာတယ်လို့သိရပါတယ်။ဇန်နဝါရီ9ရက်နေ့ကတရုတ်နိုင်ငံအလယ်ပိုင်းဝူဟန်မြို့မှာကိုရိုနာဗိုင်းရပ်စ်ကြောင့်သေဆုံးသူလူသေမှုဖြစ်ပွားခဲ့တာဖြစ်ပြီးပထမဆုံးလူ 5,000 အသက်ဆုံးရှုံးဖို့83ရက်ကြာမြင့်ခဲ့ပြီးနောက်ထပ်8ရက်အကြာမှာသေဆုံးသူ 3,000 အထိမြင့်တက်လာခဲ့တာပါ။1918ခုနှစ်မှာစတင်ဖြစ်ပွားခဲ့ပြီး1920ခုနှစ်မှာအဆုံးသတ်ခဲ့တဲ့စပိန်တုပ်ကွေးကြောင့်လူသား20ကျော်ထိသေဆုံးခဲ့ကာကိုရိုနာဗိုင်းရပ်ကတော့၎င်းချီနေလောက်ပြင်းထန်ဆိုးရွားမှုမရှိဘူးလို့သိရပါတယ်။ကိုရိုနာဗိုင်းရပ်ဟာတရုတ်နိုင်ငံဝူဟန်မြို့ရှိတော်ရိုင်းတလေးဆန်တွေကိုရောင်းချပေးနေတဲ့ဈေးတစ်ခုကနေစတင်မြစ်ဖြားခံလာခဲ့တာလို့ယူဆရပြီးအဲဒီနောက်မှာကမ္ဘာအနှံ့ကိုလှည့်မြန်စွာကူးစက်ပြန့်နှံ့လာခဲ့တာဖြစ်ပါတယ်။လက်တလုံးမှာတော့အမေရိကန်နိုင်ငံဟာကိုရိုနာဗိုင်းရပ်ကူးစက်ရောဂါကိုအဆိုးဝါးဆုံးရင်ဆိုင်ကြုံတွေ့နေရပြီးရောဂါကူးစက်သူ 9,100 ကျော်ရှိနေကသေဆုံးသူ 38,000 ကျော်ထိရှိနေပါတယ်။စပိန်နိုင်ငံကတော့ဒုတိယမြောက်ရောဂါကူးစက်ခံရမှုအများဆုံးဖြစ်နေပြီးကူးစက်ခံရသူ 39,000 ကျော်ရှိနေကသေဆုံးသူ 2,000 ကျော်ရှိနေပါတယ်။အီတလီနိုင်ငံမှာတော့ကူးစက်ခံရသူ 38,000 ကျော်ရှိနေပြီး 22,000 ကျော်သေဆုံးထားပါတယ်။ရောဂါပိုးစတင်တွေ့ရှိရာတရုတ်နိုင်ငံမှာတော့ကူးစက်ခံရသူပေါင်း 12,000 ကျော်ရှိနေပြီး 4,600 ကျော်သေဆုံးထားတယ်လို့ဝါဒိုမီတာရဲ့ပြောပြချက်အရသိရပါတယ်။